ပြည်ပကလည်းကုန်ပစ္စည်းတွေတင်သွင်းမှုအတွက်တွင်းကုန်လိုင်စင်တက်တန်ကိုရခိုင်ကတောင်းလှန်တက်မှတ်ပေးထားပေမဲ့ဇူလိုင်လ3ရက်နေ့ကစတင်ပြီးလျှော့ချလိုက်တယ်လို့စီးပွားရေးနှင့်ကုသရေးဝန်ကြီးဌာနကထုတ်ပြန်ကြေညာပါတယ်။အဲဒါကတွင်းကုန်တင်သွင်းမှုကိုပိုပြီးဆိုးရွားစေနိုင်တယ်လို့ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ပြောဆိုကြပါတယ်။လက်ရှိချိန်မှာတွင်းကုန်လုပ်ငန်းလုပ်ကိုင်သူတွေအတွက်ဒေါ်လာဝယ်ယူရအခက်ခဲတာတွင်းကုန်ပါမစ်လျှောက်ထားရမှာမရတာစတဲ့အခက်ခဲတွေလည်းဖြစ်ပေါ်နေတာကြောင့်လိုင်စင်တက်တန်ကိုထပ်မံလျှော့ချလိုက်မယ်ဆိုရင်ပိုပြီးဆိုးရွားသွားမယ်လို့အေယာကုန်တွယ်မှုဗဟိုဌာနကတာဝန်ခံဦးနေဝင်းဆိုက CNI တင်ဒင်းထနာကိုပြောပါတယ်ကိုလက်ရှိမှာပထမတည်းဒေါ်လာကိစ္စပြဿနာရှိတာရှိတယ်လေ။အဲဒီကုန်လိုင်းစင်ဘက်ကအရင်က10000အရင်တုန်းကဒါ10000လောက်တင်လို့ရှိရင်တင်းကုန်က10000တင်1000လောက်1000လောက်ပြန်ချပေးတာမျိုး။နောက်ဒီတင်းကုန်သမားတွေကတင်းကုန်သမားတွေကဒေါ်လာကိုလူတလောက်ဝယ်လို့မရတဲ့ကိစ္စတွေ။အဲဒါကြောင့်ဒီတင်းကုန်တွေကလူကိုယ်တွေကကိုယ်တွေကကြန့်ကြနေတာလေ။မတွဲတွဲနေတွဲလို့မရအခု C ကိစ္စပြဿနာတွေတက်နေတာပဲ။ဒါတွေကလည်းပါတာပေါ့လေပြောတယ်။အတုံးစီဝယ်လို့မလာကြည့်လိုက်ပေါ့။တော်ကွေးတဲ့ရက်ပါထပ်ပြီးရှော့ဆားလိုက်လို့ဆိုရင်ဒီပို့ဆိုးပဲရှိတယ်။တင်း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 တွဲလို့ပဲရမယ်။အဲဒါလည်းဒီပြဿနာတွေရှိလို့ညံချင်းနေချင်းကြောင့်မဟုတ်ဘူးဒီကြံစည်ရှိလို့ကိုလူရဲ့တင်းကုန်မှာပြဿနာတက်လာရှိဟိုအဆင်မပြေကြတာဒီရက်ကိုရှော့တင်းကုန်ကိုလူမျိုးရဲ့ရှော့ချလိုက်စရာပေါ်တော့ဆိုးတော့ဒါအပြင်ပို့ကုန်လုပ်ငန်းအပိုင်းမှာလည်းပို့ကုန်လိုင်စင်ကြေးတိုးမြှင့်တာလိုင်စင်တန်းရှော့ချတာစတဲ့ကတ်တက်ချက်တွေချမှတ်ထားတာတွေလည်းရှိတယ်လို့သိရပါတယ်။အဲဒီလိုလှုပ်ဆောင်ခြင်းကကုန်တွယ်ရေးကိုမြှင့်တင်လို့တဲ့တဘောတက်ရောက်နေပေမဲ့လုပ်ငန်းလည်ပဲမှုကိုနှိကွေးစင်နိုင်တယ်လို့လုပ်ငန်းရှင်တွေကပြောပါတယ်အခုကအစ်ကိုရာမယူလေသူကမြင်လိုက်တယ်အစ်ကိုရာမယူလေအရင်တော့ဒီ6လဘယ်ဝင်ရမလဲဟို3လတော့တလားလဲပြန်ပြီးတော့အခုဟောလွတ်လိုက်တယ်အရှိမြင်လိုက်တယ်အဲ့လိုပဲတစ်ခါကသင်္ကုန်လည်းအရှိမြင်လိုက်တော့ trade ကိုပူပြီးတော့လေးပန်းနည်းနည်းလေးသေးသေးနဲ့ရွေးချက်တော့ရှိနေတယ်ဒါမှမဟုတ်အဲ့ဒီ impact တော့ဘလိုက်နည်းနည်းအစ်စရာရှိတော့အဲ့လိုပြောအမြင်မကြီးရဲ့တွေကတော့ပို့ကုန်လိုင်စင်နဲ့တွင်းကုန်လိုင်စင်တွေကိုကတ်တက်ချက်တွေတက်တက်ရှော့ချမှုတွေလောက်ဆောင်လာခြင်းကတရားဝင်လမ်းကြောင်းကတစ်စစ်တရားမဝင်တင်တွင်းတာတင်ပို့တာတွေကိုပုံမဖြစ်ပေါ်စေတဲ့အခြေအနေမျိုးတွေတွေ့ရတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။အခုပြင်ဆင်တက်မှတ်လိုက်တဲ့တွင်းကုန်လိုင်စင်တက်တန်းအပြောင်းလဲကဇူလိုင်လ3ရက်နေ့ကစတင်ပြီးအသက်ဝေးမှာဖြစ်ပြီးအာရှနိုင်ငံတွေကတင်တွင်းတဲ့ကုန်ပစ္စည်းတွေဖြစ်ရင်ရက်30အာရှနိုင်ငံပြင်ပကနေတင်တွင်းတဲ့ကုန်ပစ္စည်းတွေဖြစ်ရင်55ရက်အဖြစ်တက်မှတ်လိုက်တာဖြစ်ပါတယ်။